cáiပြောင်းလဲတဲ့ဟာပြောပြီးတော့အဲဒီကဘန်းဖြစ်တဲ့ဟာပြောတာကဲပါလေချွေပြားလေးပေါ့နော် FAD enter ဟုတ်ပြီနာမည်ပေးရမယ် DIL ဒါဒီကဘန်းလုပ်တဲ့ကြောင့်နော်ဒါဟုတ်ပြီဒါလည်းဒီတိုင်းပဲတက်ချာကတ်တော့ပေါ့နော်ကတ်မယ်နှစ်ခုလုပ်ပြရတယ်ဘန်းကြတော့နံပါတ်1ဘန်းမှာတက်ချာပြရတာအရင်တော့ဘန်းမဟုတ်ရင်တက်ချာမက်မှာတစ်ခုပဲရှိတယ်နော်အခုဘန်းဖြစ်တဲ့အတွက်ဘန်းမက်မှာအရင်ဆုံးပြတယ်တစ်ခုပေါ့တကယ်တော့ဆိုရင်တို့ပါစီရမယ်တိုင်းတယ်ပေါ့တစ်ခုပေါ့ရှိတယ်ဟုတ်တော့ open scale ခါပြင်ကိုလိုချင်တာပေါ့ဥပမာ page ဆိုပြီးနော်တပိတ်ဆိုပြီးပေါ့ပြီးရင်တက်ချာမက်ကိုထပ်သွားတယ်ထပ်သွားပြီးဒီတက်ချာဝဲထပ်ဟုတ်ပြီနော်မယူရင်လည်းဒီပုံလေးကဒီလိုရောက်နေတွေ့လားဘန်းတော့ကိုတိုးပြလိုက်ပြီနော်တွေ့လားဘန်းတော့ဖြစ်သွားပြီတို့တော့အဖြူလည်းဖြစ်နေတယ်အဲ့ဘန်းမှာအဲ့လိုကလေးယူပြီးတော့ဘန်းမဖြစ်ဘူးပဲဟုတ်တဟိုးတိုးပြလိုက်အဲ့ဒါပြောရတယ်မလို့ချင်တဲ့ဒီပုံမျိုးဆိုတော့ဒီမှာ delete ပြန်လုပ်ရနော် select ခုနတက်ချာကိုပြန်ပြီးတယ် open ဒီတော့မှအရောက်လာဟုတ်ပြီလားโอเคကတ်တယ်နော် material attention နဲ့ကတ်နော်ကဲပြီးတူလဲခဏလေးနော်ဒီကိုပြန်ရှင်းလိုက်ကဲတူအားရှိတယ်ဆိုလိုက်တာโอเคရောအဆင်ပြေလားမသိဘူးတဲ့ဟုတ်ပါရဲ့ဟုတ်ရန်ဒါဆိုတာပါတယ်ရန်ဒါတက်ချာလို့စနစ်ကြတော့ပြီးတော့တက်တာကိုကမပစ္စည်းကိုသိချာယူပြအောင်ဒါပေါ့ကိုကမပစ္စည်းတရားယူရမယ်ကိုပစ္စည်းရဲ့သဘောတဘာဝကိုလည်းနားလည်ရပါတော့ဒါကြောင့်ဘာရောက်နေရတော့အဲ့တော့ပေါ့အဲ့ဒါတက်ချာရီတို့ဒီကောင်းကောင်းလေးဒေါ်လာဆိုရင်ကတ်တာဒါပေါ့တက်ချာရီတွေနားလဲတော့ဘယ်တော့မှပြီးတော့တက်တယ်တော့တက်ချာလေးလည်းများတယ်တက်ချာလည်းဘန်းကြော်တော့တာဘာညာအများကြီးလို့တော့စပြီပေါ့နော်အဲ့ဒါဆိုဒီကွက်ပေါ်တွေကလည်းကြီးရဆိုရင် render လို့တိုက်အရန်ကြတယ်အဲ့ဒါကြအိမ်မှာဆိုရင်ကိုသုံးလိုက်တဲ့ layer နဲ့ကိုကတ်ထားတဲ့တက်ချာနဲ့ကတ်ရအောင်အဲ့ဒါ layer စနစ်ကြသုံးလို့မြန်ပြောလေမတော့အခုတော့တာလည်းပို့တယ်ဟိုအုတ်ကျိုးကတ်အုတ်ကျုပ်တော့ရတယ်လေအုတ်ကျုပ်ညီရမှုကပန်းတော့ဒါပဲအဲ့လိုတော့ပေါ့တယ်ဒါပဲဒီတော့ပေါ့နော်ဒါပဲဒါကဒီလောက်ဆိုအဓိကမှုဖြစ်ပြီမြက်တွေပါလေနော်ဘန်းဖြစ်အောင်ထည့်ပါမြက်ဖြစ်နော်အဲ့ဒါတော့